ကောဇာတကရေ1369ခုနှစ်ကစုံလာဇန်15ရက်ခရစ်နှစ်2009ခုနှစ်အေဘီလ30ရက်တနင်္လာနေ့ဒီနေ့ကစုံလာပြည့်နေ့ကစုံလာပြည့်နေ့ဆိုတော့တပည့်တော်အနေနဲ့စောစောတုန်းကတော့ဒီဖျားပွင့်တော်မူတဲ့နေ့ဆိုတော့ဒီဗုဒ္ဓနာဆက်ပြီးသဗ္ဗေမိတ္တဉာဏ်နဲ့ဆက်ပြီးတော့ပြောလို့စိတ်ပူစီတယ်ပေါ့ဒါမှလို့တပည့်တော်အဲ့ဒါမှပြောတော့ခုလောလောဆယ်ဖြစ်နေတာလေးတွေကိုလည်းနည်းနည်းပါးပါးပြောတပည့်တော်မေတ္တာတုတ်ထဲမှာတန်တုတ်တကောစသူပရောစအပကိစောစတန်လဟုကဝုတ်တိဒီပိုက်ရှိတယ်အဲ့တော့သူပရောစအမွေးမြူလွယ်သူလီအတ္တဖြစ်ရာဤမွေးမြူလည်းသူဖြစ်ရမယ်ဘလို့ပုဂ္ဂိုလ်မျိုးဟာမွေးမြူလည်းသူဖြစ်ရမယ်ဆိုတော့တန်တန်ငြိမ့်သက်အေချမ်းသောပဒံနိဗ္ဗာန်ကိုအဘိဓမ္မစ္စအာယုံယူပြီးထွန်းပေါက်သိမြင်၍ဝိရဒုက္ကမေနလေနေခြင်းကလိုရှိသောအထကုတ္တလေနာအကျင့်မျိုးမျိုးအကျိုးစီးပွား၌ကျွမ်းကျင်လိမ့်မှသူသည်ရန်ကရဏီယအကျဉ်ပြုကျင်းတဲ့ပြုကျင်းထိုက်တဲ့တိခါကုံမှာအကျဉ်တရားသည်အထရှိတန်ထိုတိခါကုံပါကိုအကျဉ်တရားကိုကရဏီယပြုတင်ပြုထိုက်၏လိုရင်းပါလို့ဆိုတော့မဉ္ဇဉ်ဘူညာနဲ့နိဗ္ဗာန်ကိုမျက်မှောက်ပြုခြင်းပါတယ်တကယ်ကိုပဲနိဗ္ဗာန်မျက်မှောက်ပြုခြင်းပါတယ်ဆိုရင်ပြုခြင်းရမယ့်အကျဉ်တွေကိုကျင့်ပါအဲ့ဒီပြုခြင်းရမယ့်ခြင်းကပါလဲဆိုတော့အကျေပြလိုက်တဲ့အခါမှာပြည့်ရသူ14ချက်သွားပြရပေါ့အဲ့တော့ပြောင်းပြန်ပြန်လိုက်လို့ရှိရင်ဒီ14ချက်ကိုမပြုကျင့်ပါဘူးဆိုလို့ရှိရင်နိဗ္ဗာန်ကိုမျက်မှောက်ပြုကျင့်ပါတယ်လို့ပြောလို့ရမှာမရဘူးလားဆိုရင်မရနိုင်ဘူးဒါကြောင့်ဒီနိဗ္ဗာန်ကိုပြည့်ရသူယဟန်နေဆိုရင်လည်းတန်တရာဝတ္တဒုက္ခတော်မောစနထာယနိဗ္ဗာန်လို့ရှင်လို့ယဟန်ပြုခဲ့ပါတယ်လူတွေလည်းပဲဩဃာတာဆူတောင်းတဲ့ပုံနိဗ္ဗာန်ကိုမျက်မှောက်မြင်မြန်ပြုပြရစီဆိုတဲ့ဒိဋ္ဌိမျိုးတွေပါလာတာ။အဲ့တော့မြတ်စွာဘုရားဒီမေတ္တာတုတ်တံထဲမှာကရဏီယမထာကုသလီနာဂျန္တတန်တံပရံပိတမစ္စနိဗ္ဗာန်ကိုမဉ္ဉံဖူဉံနဲ့တကယ်ကိုပဲထိုးထွင်းသိကျင်ပါတယ်ဆိုလို့ရှိရင်ပြုကျင်တဲ့ပြုကျင်ထိုက်တဲ့သိက္ခာသုံးပါးတရားတွေကိုကျင့်ပါတဲ့သိက္ခာသုံးပါးကိုအကျေချဲ့လိုက်လို့ရှိရင်အဲ့ဒါတွေပါတယ်လေဆိုတော့တကောဥစုစာသုစုစာစတဲ့16 14ချက်ပေါ့ဘယ်နှချက်လဲဆိုရင်အဲ14ချက်ထဲမှာဘာသွားပြီးတော့ပါတယ်လဲဆိုတော့ဒီလိုသူဝစောစာဆိုတာလည်းပါတယ်ပါလဲပါတယ်ဆိုရင်သူဝစောစာဆိုဆုံးမှလွယ်သူလီအတ္တဖြစ်ရာဤနောက်တစ်ခုကသူပရောစာအမွေးမြူလွယ်သူလီအတ္တဖြစ်ရာဤဒီချက်လေးတွေပါအဲ့ဒါလေးတွေသတိထားကြကောင်းတော့ပေါ့နောက်တနည်းလည်းပဲဒီလိုပြောခဲ့တဲ့အတ္တကဘောစမကြမ်းတမ်းမရိုင်းဆိုင်ရှင်ကြည်သူဒီဒီအတ္တဖြစ်ရည်ဒီနိဗ္ဗာန်လိုချင်တဲ့ပုဂ္ဂိုလ်ဟာတကယ်ဝင်နိဗ္ဗာန်ကိုမျက်မှောက်ပြုခြင်းပြီးတော့ပါရမီဖြည့်ခြင်းမှာလည်းဆိုင်မကြမ်းတမ်းမရိုင်းဆိုင်သူဒါမှမဟုတ်လည်းပဲရှင်ကြည်သူဖြစ်ရအဲ့အဘဘဘမကြမ်းတမ်းမရိုင်းဆိုင်ရှင်ကြည်သူဖြစ်ရမယ်ဆိုတဲ့အထဲမှာပြောလို့ဘာတွေပါလဲဆိုတော့အရင်ဘက်ကပြီးတော့ချင်းချုပ်ပြောခဲ့တယ်ဒီကိုယ်မူရာရိုင်းဆိုင်ခြင်းနှုတ်မူရာရိုင်းဆိုင်ခြင်းစိတ်ထားရိုင်းဆိုင်ခြင်းဆိုပြီးတော့ရိုင်းဆိုင်ခြင်းဘယ်နှမျိုးရှိလဲဆိုရင်ပါတယ်လဲဆိုရင်စိတ်ရတော့သူအမူအရာလုံးမတုံ့တက်စိတ်ထားရိုင်းဆိုင်ခြင်းပေါ့ပါတယ်ဆိုရင်စိတ်ထားဒီကိုယ်မူအရာရိုင်းဆိုင်ခြင်းဆိုတာဘာကိုပြောတာလဲဆိုတော့ဟိုတော့ကလည်းပဲတပည့်တော်ပြောခဲ့တယ်ဒါဥပမာအဖြစ်ဒီတန်ခါးကြားထဲမှာဆိုလို့ရှိရင်ပေါ့ဗျာတန်ခါးကြားထဲမှာဆရာသမားတွေကစာချနေဟောဝါဒပေးနေတယ်နောက်ကနေပြီးတော့တယောက်နဲ့တယောက်တို့စိတ်စာတည်ပြုံးပြဘာလို့ပြဒါမျိုးတွေဟာပြောလို့ပယ်ထဲမှာပါတယ်ဆိုရင်ကိုမူရရိုင်းဆိုင်ခြင်းထဲမှာပါနောက်တခါဆရာသမားတွေဆရာသမားတန်းရှိတဲ့ဒါမှမဟုတ်ဆရာသမားလောက်ဂုံရှိတဲ့
ကိုစာချဘုံကြီးတွေဘာတွေလာလို့ရှိရင်ကိုနင်းနန်းတွေလာလို့ရှိရင်မသိတယ်လို့လူသိတယ်လို့လူဘာမှနားလည်နေမရှိထိုင်နေတယ်အမှန်တကယ်ဆိုလို့ရှိရင်ဆရာသမားလာရင်ဘာလုပ်ပေးရလဲထားပြရမယ်တကယ်လို့မထားဘူးဆိုရင်ဘယ်ထဲမှာပါသွားလဲကိုမူရရန်ဆန်ချင်းထဲမှာပါတယ်ဒါတွေဟာဒီလိုလိုဒီနိဗ္ဗာန်လိုချင်တဲ့ပုံပေါ်ဟာဒီရန်ဆန်မှုတွေကိုမရှိရဘူးဒီရန်ဆိုင်မှုရှိတဲ့ပုဂ္ဂိုလ်ကလည်းပါရမီပြည့်တဲ့ပုဂ္ဂိုလ်မှတပါးကျန်တဲ့ပုဂ္ဂိုလ်ဆိုရင်ဒီပုဂ္ဂိုလ်ကြီးကနိဗ္ဗာန်ရဖို့မလွယ်ဘူးဆိုဒီလိုပဲပြန်ပြီးတော့ကောက်ချက်ချလို့ရတာဒီမေတ္တာတုတ်ကိုကြည့်လို့ရှိရင်နောက်ပြီးတော့ဒီလိုလိုဒီကြောင်းတိုက်တိုင်းမှာဆိုလို့ချင်းပံပြောသွားတာလေးတွေရှိတယ်ပေါ့ဒီလိုစားတဲ့မှာတော့ဆရာသမားတွေရထားပါတော့ပရင်ပေါက်ပိတ်ထားတယ်ဒီပရင်ပေါက်ကိုဖွင့်ကျင်လို့ရှိရင်ဘသူ့ကိုပံပြောရမှာလဲမပန်ပြောဘဲနဲ့ထပြီးတော့ဖွင့်နေဆိုရင်လည်းဒါရိုင်းဆိုင်တဲ့မျိုးလို့စာထဲမှာတော့ဒီလောက်တောင်ဆိုထားတာပေါ့ဒါကြောင့်မို့လို့ဒီပန်ပြောမှုဆိုတာလေးကလုံးတဲ့လုံးထိုက်ပါတယ်ဒီတခါတည်းမှာဒီရွတ်တို့ကြောင်းပေါ်မှာလာလာပြီးတော့ဒီလောက်ဆုံးမတဲ့တည်းရနေပြီးတော့တွေ့နေရတယ်ဘာတွေ့လဲဆိုတော့ဒီသွားတဲ့အခါလာတဲ့အခါဒီဆရာသမားတွေတပည့်တို့ဘယ်လိုပြောမလဲတပည့်တို့ကိုယ်တိုင်ကတခါတည်းရန်ဥပမာပေးပြီးပြည်ဘယ်သွားတယ်ဆေးရုံသွားတယ်ကြောင်းသွားတယ်ဆိုလို့ချင်းဆွမ်းကြောင်းဘုံကြီးသို့မဟုတ်ကြောင်းမှာအကြီးဆုံးဖြစ်တဲ့နှစ်ပါးတည်းရတစ်ပါးပါးကိုတပည့်တို့ပြောပြောသွားလိမ့်ကြည့်အထူးသဖြင့်တော့ဆွမ်းကြောင်းကဖုံးလာတတ်တော့ဆွမ်းကြောင်းကိုပဲပါမှာပြီးတော့သွားလိမ့်ရှိတယ်ပေါ့ဒီတိုင်းတဲ့တပည့်တို့ဒီဆေးရုံတွေပါလိသွားတဲ့အခါတခါတော့ကိုယ်ရင်တစ်ပါးဆေးရုံသွားတဲ့အခါမှာဒီမလျှောက်ပန်းနဲ့တွားပါဘူးအဲ့ပုံရင်တော့ခုမရှိတော့ဘူးဒါမျိုးတွေရတယ်လို့အင်မတန်ရိုင်းဆိုင်တဲ့တယ်မှာပါတယ်မေတ္တာတုံးနဲ့ကြည့်ရင်ဒီပုဂ္ဂိုလ်မျိုးကမဖို့နိဗ္ဗာန်လိုလားပါတယ်ဒီစိတ်သက်ကြီးရှိနေလို့ရှိရင်မဖြစ်နိုင်ဘူးနောက်ပြီးတော့နှုတ်မူရရိုင်းဆိုင်ခြင်းဆိုတာကတော့ဟုတ်လားတက္ကရာကမအနေနဲ့တွေ့လို့ရှိရင်ကိုကတော့ရင်းနှီးတယ်လို့ပြောတာပဲဒါပေမဲ့လို့ဘာရှိလဲဘာချက်လဲအာဒီဟာမျိုးကြိုက်တာဆိုအဲ့ဒါမျိုးတွေစာရဲထဲမှာပါတယ်အဲ့ဒါပါရိုင်းဆိုင်ခြင်းလို့ဆိုရင်ဆရာသမားတွေအတူတူထိုင်နေတဲ့အထဲမှာဆရာသမားကိုကိုကမေးနေတယ်ဒါကိုကိုကနေကြားရရနေပြီးတော့ရှေ့ရနေပြီးတော့ကိုနဲ့ရင်းနှီးအောင်ဆိုပြီးတော့ဝင်ဝင်ပြီးတော့စကားပြောတယ်ဒါလည်းပါအပြင်ကြမ်းဆန်းခြင်းနော်ဒါမျိုးတွေဒီလိုလိုဖြစ်ကိုမဖြစ်တဲ့နေဟာဒီပေါ့ဗျာဒီလိုရိုင်းဆိုင်မှုတွေရှိနေတဲ့ပုဂ္ဂိုလ်ကလည်းပဲနိဗ္ဗာန်လိုချင်ပါတယ်ဆိုဘယ်လိုမှမဖြစ်ဘူးသာသနာမှာကြီးပွားမဲ့ပုဂ္ဂိုလ်လည်းပဲမဟုတ်ဘူးနောက်ပြီးတော့ဒီစောစောကတပည့်တော်ပြောခဲ့တယ်သူဝဆောစဆိုဆုံးမှလွယ်ဘူးဒူလီအတ္တဖြစ်ရည်ဆိုဆုံးမှလွယ်ဘူးဆိုတဲ့နေရာမှာဒီလိုတို့ဒီရှင်ရဟုလာအကြောင်းကိုကြည့်လိုက်လို့ဆိုရင်သေလေးနဲ့လက်ခုပ်မနဲ့လင်းလို့ရှိရင်သေလေးကိုလက်ခုပ်ထဲမှာချဲ့ပြီးတော့ဖျားဆတဲ့ဆရာသမားတွေတန်းကအဆုံးမှဒီသေးလေးနဲ့ရရင်ကောင်းပါပဲဒါမျိုးတွေးကြတာဒါမျိုးလေးဒိဋ္ဌိပေါ့နောက်ပြီးတော့မြတ်စွာဘုရားလည်းပဲအပြစ်ပြောပြီးတော့ဆုံးမမဲ့ဆရာသမားကိုရွှေအိုးညွန်ပြတယ်စီကပ်ပါတကယ်လို့တပည့်တွေတော့မွေးထားပါရဲ့မဆုံးမဘူးဆိုလို့ရှိရင်သာသနာတော်မှာပါကျင်းနေတာလည်းတူတယ်လေသာသနာမှာအမိုက်လိုက်ကျင်းနေသာသနာပြုတာမဟုတ်ဘူးလေအဲ့တော့ပြောသင့်ရင်ပြောရမယ်ဆိုသင့်ရင်ဆိုရမယ်ဒါတပည့်တို့အကြီးတွေဘက်ကတဝတ်တရားရှိစီပေါ့အဲ့တော့တပည့်တွေဘက်ကလည်းပဲရှိဘူးဆိုရင်ဒီလိုလိုဒီဥပ္ပစေတွေယူတယ်နေသိကြီးယူတယ်ခုနနေသိကြီးယူတယ်ကနေသိကြီးယူတဲ့အခါမှာအနက်ပေးခြင်းမှာအဲ့တော့ဒီရှင်ဖျားကိုမိခိုးပြီးတော့နေခြင်းပါတယ်မိခိုးရာဖြစ်ပါလာအာလုံးအကျုံးဝင်သွားတယ်ဆိုဆုံးမစရာရှိတာဆိုဆုံးမပါဒီရွတ်လူလိုက်နာပါမယ်ဖျားဆိုဒီလိုခံပြီးသားဖြစ်တယ်လားမဖြစ်ဘူးဥပိ္ပစေယူတဲ့အခါမှာလည်းဆိုကြည့်တယ်မှာတော်ရှင်ဗျာတဲ့တပည့်တော်ရဲ့အပြစ်ကိုငယ်ပြည့်ကြီးအတိအကျကိုအနီးချင်းကပ်ပြီးတော့ကြည့်ကြည့်တွင်တွင်ဆုံးမမဲ့ဥပ္ပစေဖြစ်ပါဒါလည်းပဲစေတိတ်ပြီးတော့ဘာမှတော့မကွာဘူးပေါ့
ဒီနေသိဆိုတာကတော့အခြားဥပ္ပဇေရှိခဲ့လို့မိဂူဖို့ရအတွက်နေရတာဥပ္ပဇေကတော့အစကလေးရဟူပါနိကတ်နေရတာအဲ့တော့ဒီလိုသုံးမပါလို့ကိုကနေပြီးတော့ရှောက်ထားတယ်သာသနာယဉ်ကျေးမှုရှင်ကြီးတို့စဉ်းစားကြည့်ဘလောက်ကောင်းလဲမြတ်စွာဘုရားရဲ့သာသနာမှာငယ်တဲ့ပုဂ္ဂိုလ်တပည့်ဖြစ်တဲ့ပုဂ္ဂိုလ်လည်းတပည့်တော်ကိုအမြဲတမ်းသုံးမပါဗျာလို့အမြဲတမ်းဒီသုံးမတဲ့စကားကိုငတ်မွနေတဲ့ပုဂ္ဂိုလ်ပေါ့မွတ်သိမ့်နေတဲ့ပုဂ္ဂိုလ်ဖြစ်လို့ဆိုဒီပုဂ္ဂိုလ်ကြီးပွားတော့တာအဲ့တော့သုံးမစကားကိုဘလို့ဖြစ်နေရမလဲဆိုရင်မွတ်သိနေရပါဖြစ်နေရမလဲမြတ်စွာဘုရားလည်းပဲဒီလိုမွတ်သိတဲ့ပုဂ္ဂိုလ်ဖြစ်စေခြင်းလို့ဒါဥပ္ပဇေယူတဲ့အခါနေသိယူတဲ့အခါမှာမိဖို့ကိုရဖြစ်ပါအစစရရသုံးမပါဥပ္ပဇေယူတဲ့အခါမှာလည်းဒါမျိုးအဲ့တော့ဆရာသမားတွေကလည်းပြန်ပြီးတော့တက်နိုင်တယ်ညကိုယ့်ရဲ့အချိန်လေးရနေဖဲ့ပြီးတော့ကိုလှုပ်ချင်တာမလို့ခဲနဲ့အားလုံးတို့တက်အောင်ဆိုပြီးတော့ပညာရေးတယ်မကဘဲနဲ့စိတ်သက်သာမြင့်လာအောင်ဒါလှုပ်ပေးမယ်တောင်းရှိတယ်ပညာရေးလည်းပဲမြင့်လာအောင်ပညာရောတုတ္တရောစိတ်သက်ရောအားလုံးဘက်စုံမြင့်လာအောင်သာသနာအတွက်ဒါအားလုံးကောင်းအောင်ကြိုးစားပြီးတော့လှုပ်ပေးကြရတယ်ခုဒီကြောင့်မှကြည့်စာချုပ်ဘုန်းကြီးတွေဆိုလို့ရှိရင်အားလုံးဘယ်သူမှမပြည့်စုံနိုင်ဘူးတပည့်တော်လည်းပဲတင်ညာတွေရှိသေးတယ်ပဲတပည့်တော်ကိုယ်တိုင်ကိုယ်ကပြည့်စုံတယ်လို့ပြောလို့မရပါဘူးဒါပေမဲ့လို့တပည့်တော်ကရှင်ဘုရားတော်ကိုငဲ့ပြီးတော့ကိုယ်တင်မဲ့ဟာတွေကိုဆက်လက်ပြီးတော့အချိန်ပြည့်မတင်မဲ့နဲ့ဒါဒီထဲမှာနှိမ့်မြုပ်ထားတယ်ဒီလိုနှိမ့်မြုပ်လေလဲရှင်ဘုရားတော်ကဒီလောက်ထိုက်လျောက်ပြီးဒါတိုးတက်လာတယ်လို့ဒီလိုပဲသုံးသပ်ကြပါဘူးခုဆရာတွေဖြစ်နေတဲ့စာချုပ်ဘုန်းကြီးတွေဖြစ်နေတဲ့ပုဂ္ဂိုလ်ဒီနာယကတွေကြီးလိုက်ဘယ်သူမှအလုံးမပီးသေးဘူးလုံးစမယ်ဆိုရင်ကိုယ်အတွက်လုံးမယ်ဆိုရင်လုံးစရာတွေအများကြီးရှိတယ်။ဒါကိုကိုယ်အတွက်ချိန်နေဖဲ့ပြီးတော့ပေးတယ်။ဒီကြားထဲမှာစာချရုံမကဘူး။ဒီလိုလိုဒီတပည့်တော်ပြောထားတယ်တနားကြီးစာချလို့ရှိရင်မိနစ်50လောက်ချပြီးတော့10မိနစ်ကိုစိတ်သက်ပြုပြင်ရေးမြင့်တင်ရေးလေးတွေလုပ်ပေးပါတပည့်တော်အများတန်းပြောလို့ရှိတယ်။အဲ့တော့စိတ်သက်မြင့်တင်ရေးလေးတွေစိတ်သက်လေးတွေသူတော်ကောင်းစိတ်သက်ပါလာအောင်ဒါမျိုးလေးတွေမလုံတတ်လို့တလားဆိုရင်ကို့မှာချိန်နေပေါ်လို့ရှောက်လုံနေတာဟုတ်တယ်လား။မဟုတ်ပါဘူးဒီမြတ်စွာဘုရားကလည်းပဲတပည့်တွေကိုဆရာသမားတွေရဲ့ဆုံးမနဲ့ဆရာသမားတွေပြီးကိုပြီးတော့နေပါဆရာတွေလည်းပဲပြည့်မထားပါနဲ့ကိုယ့်ရဲ့သားသမီးတို့သဘောမျိုးနဲ့ကြိုးစားပြီးတော့ထိမ့်ပါဒါမျိုးလေးတွေပြောတယ်အဲ့တော့အချင်းချင်းမိကိုနေရတာမိကိုနေတဲ့နေရာမှာဆရာသမားတွေဖြစ်တဲ့တပည့်တော်ဆိုလို့ရှိရင်ဒါရှင်ပြားတို့လည်းပဲဒါတီးပါတယ်တီးတယ်လို့ဟုတ်လားဒီစာဝတ်နေရေးအတွက်ဒါတပည့်တော်အနေနဲ့လူခံမှာသိကြောက်တယ်ဘသူမှလည်းပဲဘသူလူခံဘူးလို့ဆိုတော့ဒီလိုလဲလူမခံဘူးပေါ့ဒါပေမဲ့လို့တပည့်တော်ကအာကိုတာကတန်ခါရဲ့ကောင်းတဲ့အာကိုအာကိုပါတယ်တန်ခါကိုယုံကြည်တယ်ပေါ့တန်ခါရီတက်နိုင်တယ်ဗျာဒီလိုတို့ကြိုးစားပြီးတော့ကိုယ့်လုပ်ကိုလုပ်နေတယ်ဆိုလို့ရှိရင်အာယုံကတော့ပရိယတ်ပฏิပတ်ကျင့်ပြီးတော့ကိလေသာတွေနည်းပါဖို့ဒါကိုထားပါတို့တော့တစ်ဖက်တစ်နှမ်းကဒီကံလို့ရင်ဒီအကျိုးပေးတယ်ဆိုရင်ဥပနိတ္တယပစ္စယသတိနဲ့ဓာရီအာယုံမပြုတ်လည်းပဲပစ္စည်းလေးပါဆိုတာသူ့လိုလိုဖြစ်လာတာဆိုတာဒါမမျောလင်းမျောလင်းလို့ရှိရင်အကုသို့ဖြစ်တယ်အာရမဏပစ္စည်းနဲ့ကျေစုပြုရင်မဖြစ်တယ်ဆိုရင်ဥပနိတ္တယသတိနဲ့ဆိုရင်အကုသို့ဖြစ်သေးလားဆိုရင်မဖြစ်တော့ပုဂ္ဂိုလ်တယောက်ကစာကြိုးစားတယ်ဟုတ်လားဘွဲဒီဂရီလိုချင်ပြီးတော့လာဘတက္ကရာတွေလိုချင်လို့ကြိုးစားတယ်ဆိုရင်သူကဒီဟာကိုအာယုံတက်နေလို့ရှိရင်ဒီပုဂ္ဂိုလ်ကဘာဖြစ်လဲဒီလိုမှမဟုတ်ဘဲနဲ့စာတက်မှဖြစ်မှာစာတက်မှအသိဉာဏ်ကျွယ်ဝမှာအသိဉာဏ်ကျွယ်ဝမှာလုံးလုံးတဲ့နေရာမှာပို့ပြီးတော့ဆက်ဆက်ရရဆင်းပြေးတယ်တပည့်တွေပုံမှာလည်းပဲပညာတက်ပြီးစိတ်တက်ပြေဝတဲ့ပုဂ္ဂိုလ်တွေဖြစ်အောင်ပုံဖော်ပေးနိုင်မှာသာသနာအတွက်လည်းအုတ်ချက်တစ်ချက်တဲတဲပွင့်အနေနဲ့ငါတက်နိုင်နေတဲ့သာသနာကြီးရှိအောင်လုပ်မှာဒီစိတ်တက်နဲ့တင်လည်းပဲစာပေတော့တက်တယ်ပစ္စည်းလက်လာပါတွေလိုချင်လို့ဘွဲတွေငန်းငန်းတက်ပြီးတော့လဲစားတော့တက်တယ်သို့သောအကုသို့ဖြစ်ဖို့ကုသို့ဖြစ်ဖို့ပါရမီဖြစ်ပုံတော့တူသေးသလားဆိုရင်သို့သောပါရမီဖြစ်ခြင်းလို့သာသနာအတွက်လှုပ်လှုပ်တဲ့ပုံကိုလည်းပဲဒီကံလို့ရင်သူကသူဒီပစ္စည်းလေးပါဆိုတာတော့အကျိုးပေးလာတာပဲအဲ့ဒါဗာပစ္စည်းသတိနဲ့ယေຊုပြုတယ်ဥပနိတ္တသတိအဲ့တော့အကုသို့ကင်းသလားမကင်းဘူးလားဆိုရင်အဲ့တော့ဒါလေးတွေဒီလိုတိတ်ပြီးတော့အရေးကြီးတယ်ပေါ့အဲ့တော့တပည့်တော်ရဲ့လည်းပဲတန်ခါကံကိုယုံတယ်ဆိုတာအဲ့ဥပနိတ္တသတိကိုယုံတာပြောတာပါဒါလို့ရင်ဒါတွေဖြစ်ရမယ်ဆိုတဲ့စိတ်ကမထားပြီးမလို့ကောင်းတာလို့ရင်ကောင်းတာတွေ့သူဖြစ်မယ်ဆိုယုံကြည်မှုရှိတယ်တောင့်တတာမဟုတ်ဘူးအဲ့တော့ယုံကြည်မှုရှိတော့ဘာလို့ဆိုတန်ခါတွေကိုကောင်းစေခြင်းနဲ့ပေါ့ဗျာဆုံးဖုံးပေးတယ်ဆိုလို့ရှိရင်လည်းပဲဒါတပည့်တော်ဆုံးမသားကံလေးမှာအနည်းဆုံးထိုင်ပြီးတော့ဉာဏ်နဲ့လည်းပဲပထမတန်းကုန်သည်အထိ
တက်နိုင်နေတဲ့တီးခံပြီးတော့မေတ္တာတွေပွားနေပါဘာမှမကြောက်ဘူးဒါမျိုးလေးတွေလိုက်ပြီးတော့ပြောလို့ရှိတယ်။နောက်တန်ဃာတွေလည်းပဲဒါကိုယ့်ရဲ့တဏ္ဍလုံးကြီးမှဒီသုံးတန်းရှိတဲ့တဲမှာတဏ္ဍလုံးကြီးမှစဖို့ပြပါဒီတန်းကြီးထိုင်နေပါနဲ့မေတ္တာပွားပါမေတ္တာပွားပြီးတော့ပစ္စဝကနာဆင်ခြင်မှဆိုတော့ဒါစိတ်သက်လေးတွေမုံမြက်လောက်ရည်ရွယ်ချက်ကလည်းပဲစားနေတာလှဖို့ပါဖို့ကြော်ဖို့မြူဖို့မဟုတ်ဘူးသာသနာလို့လုံနိုင်မှုစားတာဒါလေးတွေကိုထင်လောင်တပြီးတော့လည်းစိတ်သက်ပါစူးစမ်းပြီးတော့လှုပ်စီခြင်းနဲ့ပေါ့နောက်ပြီးတော့ကြောင်းပါဆိုလို့ချင်းဝိကလဘောဇနာနဲ့ဆက်လို့လည်းပဲတတိယတက်နိုင်နေတာကင်းအောင်တန်ခါကိုမလှုပ်နိုင်လို့ရှိရင်ကြောင်းမစားစရာမယူခဲ့ပါနဲ့ကျမ်းမာရေးမကောင်းလို့ဖုံးပေးခြင်းဆွမ်းကြောင်းမှထားပြီးတော့တရားဝင်ဖုံးပေးပါဒါလေးတွေလည်းတပြီးတော့သင်ပေးတယ်ပေါ့ဒါပါလဲဆိုလို့ဒီလိုဝိကလဘောဇနာသိက္ခာပုဒ်ရဲ့စာပြီးတော့လုံသွားအောင်ပေါ့နောက်ပြီးတော့တခါနိစ္စဂီတနဲ့ဆက်လို့လည်းပဲဒါလေးကိုမလုပ်ပါနဲ့တခါတည်းရံမှာသွားရင်လာရင်ဟိုတော့ကလေးရတာကြုံညာတွေပါတယ်ပေါ်တယ်ဒါလေးတွေပြီးတော့သိပါတယ်သိပြီမလို့ဒါမျိုးလေးတွေကိုတပြီးတော့တက်နိုင်နေရတီးခံပြီးတော့ပြင်ပေးနေတာအဲတနေ့ကိစ္စမျိုးကြတော့ဘာဖြစ်လဲဆိုတော့ဒီအုပ်စုလိုက်ရင်အုပ်စုတွေမှာလည်းပဲဒါပြောနိုင်တဲ့အခြေချင်းရှိတဲ့ပုံစံတွေလည်းပါတယ်ယဟန်တွေလည်းပဲပါတယ်ကိုရင်ကြီးတွေလည်းပဲတာမေဂျိုဒန်းတွေပေါ့နော်အတာမေဂျိုဒန်းတွေဖြစ်ပြီးတော့ယဟန်တွေဖြစ်ပြီးတော့ဟုတ်လားဒီလိုလေးမိုးလေးရွာလိုက်တဲ့အချိန်မှာဒီနိစ္စကိတ္တနဲ့ဆက်ပြီးတော့စုပေါင်းပြီးတော့အချိန်လေးနည်းနည်းလေးပဲဖြစ်ဖြစ်ပေါ့ဗျာလုံးတယ်ဗျာတပီတော့စိတ်ထဲမှာတော့ဒါလုံးဝမဖြစ်သင့်ဘူးလို့ယူဆတာဒီလိုအုပ်စုကြီးတွေနဲ့ဖြစ်လာတာသိကြောက်စရာကောင်းပါလားတပြည့်တို့ဒီတန်တာပြည့်စည်ခြင်းရဲ့အကြောင်းမှာတပါးနေစတာကိုကတပါးမကဘယ်နဲ့ဒီလိုအုပ်စုလိုက်ကြီးဖြစ်သွားပြီဆိုလို့ရှိရင်တပြည့်တော်တော်ရှင်လေးတယ်ပေါ့ဒါမျိုးတွေသာများသွားရင်တပြည့်တော်ပြုံမန်းနဲ့ကြောင်တိုင်တာဖြစ်ကိုဖြစ်မှာမဟုတ်ဘူးအဲ့တော့ရှင်ပြားတို့ဘက်ကကြည့်လို့ရှိရင်သူဝဲဆောစဆိုဆုံးမလွယ်ဘူးတိလီအတ္တဖြစ်ရာဤဆိုတဲ့ဒီပြည့်စုံရမယ့်ပိုင်းမှာညီသလားမညီဘူးလားကျေကျေပြောပါမညီတော့ဘူးအဲ့လိုဒီလိုပုဂ္ဂိုလ်မျိုးကသာသနာအတွက်ဟုတ်လားဘာတွေနောက်ထပ်ဒီဓာတိတွေကနေနေနဲ့ကြည့်လို့ရှင်ဟုတ်လားဘု து ထည့်ထွက်ရမှာလဲဆိုတဲ့စကားဒီလိုဟာတွေကမပြောဘူးဒီဒိဋ္ဌိရောက်သွားပါတယ်တပည့်တော်ကဒီဟာကြီးတွေကိုတင်းတင်းကြပ်ကြပ်ကြီးမလုံပါနဲ့တက်နိုင်နေရစောင့်စည်းပေးပါတပည့်တော်အမြဲတမ်းပြောပါတယ်တပည့်တော်မကြိုက်မှန်းလည်းပဲဒီပုဂ္ဂိုလ်ကြီးအားလုံးသိပြီးသားလို့တပည့်တော်ယူဆတယ်ပေါ့တို့တော့ခုနလိုပေါ့ဒီလိုမျိုးလှုပ်လိုက်တယ်ဆိုလို့ရှိရင်ဟုတ်လားအကြီးတွေမရှိဘူးကွာဒီအချိန်မှာမိုးရွာနေတယ်ကွာဒါမျိုးစိတ်သက်တည်နေတာသွားပြီးတော့လှုပ်ကြကြစီတပည့်တို့ကြောင်းတိုင်းဟာအကြီးရှိမှဖြစ်မယ်ဆိုလို့ရှိရင်လည်းဒီလောက်ကြီးဖြစ်မလာပါဘူးအဲ့တော့တက်နိုင်နေတဲ့အကြီးတွေရဲ့စောင့်တော့စောင့်ရှောက်မယ်နေရာတကာလိုက်ပြီးတော့ကြည့်မှလိုက်နိုင်မယ်ဆိုရင်ဒီလိုပုံပုံမျိုးကတပည့်တို့မလိုအပ်တဲ့ပုံပုံတွေမှာပါပါတယ်သူဝဆကိုမရှိဘူးဆိုလို့ရှင်လေကြောင်းတိုက်တရရာတိုးတက်မှုရှိကိုမရှိနိုင်ဘူးကဲဆိုကြည့်ဌာနသုဌာနတာလောကေအဲ့တော့ကြောင်းတိုက်တိုက်အောင်မြင်ဖို့အတွက်အောင်မြင်တယ်ဆိုတာစာမှုပဲအောင်မြင်မှာမဟုတ်ပါဘူးစိတ်တဲ့ရောစီကံရောသာသနာစိတ်တဲ့အာလုံးပေါ့မေတ္တာကရုဏာကြည်မာတဲ့တမာတိအားတွေကိုကောင်းဖို့ဆိုတာနေရာဌာနကောင်းရတယ်နေရာဌာနကောင်းတယ်ဆိုတာတိုက်တာကြီးတွေကောင်းတော့မဟုတ်ပါဘူးနေလို့ဆင်ပြေရတယ်စာရေးတောက်ရေးထိုက်တော့လုပ်ငန်းလုပ်နိုင်အောင်ကျန်းမာရေးရှိတော့မှကြည့်ရင်ဆင်ပြေတယ်နောက်ဆရာသမားတွေလည်းပဲစိတ်တဲ့ပိုင်းလည်းပဲပြည့်တယ်ပညာရေးပိုင်းလည်းပဲပြည့်တယ်ဒါဆိုဆရာသမားဘက်ကပြည့်စုံတယ်အဲ့တော့နေရာဌာနကောင်းတယ်ဆရာသမားဘက်ကကောင်းတယ်နောက်ပြီးတော့သောတုန်သောဝဆက်တင်စတပည့်တွေလည်းပဲသောဝဆက်သဆိုဆုံးမှလွယ်ကူရမယ်ဘာလွယ်ကူရမလဲပြောင်းပြောင်းပြန်လိုက်ဆရာဘလောက်ပဲကောင်းနေတယ်ဌာနကြီးဘလောက်ပဲကောင်းနေတယ်သောဝဆက်သကပြောစကားနားမထောင်ဘူးဆိုတဲ့ဒီလိုမျိုးစိတ်တဲ့ရှိပြီဆိုရင်ဒီကြောင်းတိုက်တိုးတက်မလားဆုတ်ရုံဒါသူတို့ရောဘေးရင်မေးနေကြမလို့ဓာတိတွေကနေနဲ့ပြန်ကြည့်လိုက်လို့ရင်ဒီဟာကြည့်လိုက်လို့ရှင်လည်းကြောင်းတိုက်မအောင်ဘူးစောစောမေတ္တာတုတ်ကြည့်လို့ရှင်လည်းပဲဒီပုဂ္ဂိုလ်မျိုးဟာဟုတ်လားဘာဝနာမရှိဘူးဘာဝနာကင်းတယ်စော်ကားလို့လည်းစိတ်တောင်ရှိသွားပါတယ်ဒါကြောင့်မို့ဒီဟာတွေကတိတ်ပြီးတော့အရေးကြီးတယ်အရေးကြီးတယ်ဆိုတော့တူတယောက်အနေနဲ့ကိစ္စမရှိပါဘူးလို့အုပ်စုဖြစ်လာပြီဆိုလို့ရှိရင်ဒီအုပ်စုကြီးကကြောက်စရာကောင်းအောင်ကြီးပွားလာတတ်ပါတယ်အုပ်စုဆိုတာဒီလိုလိုဒီ
မကောင်းတဲ့အုပ်စုဆိုတာတိတ်ပြီးတော့ကြောက်စရာကောင်းတဲ့အကြောင်းဝီနည်းတွေကျွေးတို့ကြည့်လိုက်လို့ဆိုရင်အရှင်ဘုရားတို့တော်တော်သဘောပေါက်ပါတော့ဒီတန်ခဗေဒကတိတ်ခဗုဒ္ဓဆိုလို့ရှိရင်တောင်မှဒီမကောင်းတဲ့ပုဂ္ဂိုလ်ရဲ့၄ပါးရှိနေလို့ရှိရင်ကံပြုဖို့မလွယ်ဘူးပေါ့အဲ့တော့ဒီအုပ်စုများတာကြောက်စရာကောင်းတာအဲ့တော့အရှင်ဘုရားတို့ကဒီသောဝဆက်တာကိုသူဝသောစာဆိုတဲ့ပုံလေးဟာအရှင်ဘုရားတို့တိတ်ပြီးတော့အရေးကြီးတယ်နောက်သူဗရောစာအမွေးမြူလွယ်သူလီအတ္တဖြစ်ရာအမွေးမြူလေသူဆိုတာတပြို့လို့တပြို့ဟိုလုံးကလည်းပဲခဏတိုင်းကြိုးခဲ့တယ်ဘာလဲဆိုတော့စွမ်းစားကြောင်းမှာတတ်နိုင်နေတာလှုပ်ပေးနေတာပဲအမြဲတမ်းစင်ပြေအောင်တော့ဘယ်တတ်နိုင်မှာဒီလူအလိုနဲ့မလိုက်နိုင်ဆိုတာလည်းပဲရှိတာပဲရှိတဲ့အခါတခါတရံလေးအစင်မပြေတာလေးကိုဟုတ်လားရှောက်ပြီးတော့စွမ်းကြောင်းအပြည့်ပြောတာအဲ့ဒီလိုပုံပုံမျိုးဟာသူပရောစာအမွေးမြူလွယ်သူလီအတ္တဖြစ်ရာဤဆိုတဲ့ပုံနဲ့လုံးဝဆန့်ကျင်တော့တာအမွေးမြူလွယ်တယ်ဆိုတာသူတို့ဘလို့မှဖွင့်လဲဆိုတော့ဒီဖြစ်လာလို့ရှင်အော်စွမ်းကြောင်းမှာလုံနေကြတယ်ကျေးဇူးတင်စရာကောင်းလိုက်တာဆွေမျိုးလည်းတော်တော်မဟုတ်ဘူးကိုကလာကလည်းပေးနေတာလည်းမဟုတ်ဘူးအလကားနေရင်ငါတို့အတွက်တက်နိုင်နေတဲ့ဇကိုင်းမှာဆုံကွန်ရှားပါနေတယ်တက်နိုင်နေတဲ့ပြေလျောင်လုတ်ပေးနေတာ10ရက်မှာ9ရက်လောက်လုတ်ပေးနေတယ်ကျေးဇူးတင်စရာကောင်းတယ်ဆိုပြီးတော့ဒီလိုစိတ်တဲ့ရှိမှသူဘရောလို့စာပေထဲမှာဖွင့်ဆိုတယ်ပေါ့ဒီလိုမှမဟုတ်ပဲနဲ့တလာလုံးလုံးကောင်းနေတာလေ10ရက်လောက်ကလေးတစ်ခါတရံအဆင်မပြေတာတစ်နှစ်လုံးလုံးကောင်းနေတာ2ရက်3ရက်အဆင်မပြေတာဒါကြီးကိုပဲအဆင်ပြေတာတွေကိုကျေးဇူးမတင်ပဲနဲ့ဟုတ်လားစေတနာနဲ့ဟိုကလုတာမဟုတ်ပဲနဲ့ဒါလေးကိုသွားပြီးတော့ပြီးမခံနိုင်ဘူးအပြစ်တွေပြောဘယ်သူကဘလို့လုတာဒါမျိုးဆိုရင်ဆွမ်းကြောင်းဟိုတုန်းကပြဿနာတွေတော်တော်ဖြစ်တယ်တပီတော့ကိုယ်တိုင်ရှေ့ကနေရက်တည်ပြီးတော့ဖြေရှင်းခဲ့တယ်အဲ့ဒီလိုပုံပုံမျိုးတွေကသူဘရောစာအမွေးမြူလွယ်သူလီအတ္တဖြစ်ရာဤဆိုရင်လုံးဝကိုဆန့်ကျင်တယ်ဒါဆန့်ကျင်ပြီဆိုရင်ဒီပုဂ္ဂိုလ်ကသာသနာစိတ်မရှိဘူးနိဗ္ဗာန်လုံးဝမဖြစ်နိုင်ဘူးကြောက်ရတယ်ဒါမျိုးတွေကပေချာပေါဖြစ်တာဒါကြောင့်မို့ဒီမြင်များတို့ဒီနောက်ပိုင်းမှာစာလေးတွေတပြီးတော့လည်းပဲဒါပြန်ဖတ်တဲ့အခါမှာတိတ်ပြီးတော့သဘောပေါက်တော့သဘောပေါက်တဲ့အခါမှာရှင်တော်ကဩဝါဒပေးနေတာလေးတွေကကိုကစာနဲ့ပြန်ပြီးတော့ကတ်ကြည့်လိုက်တဲ့အခါတထက်တည်းဖြစ်ဖြစ်သွားတာကိုကကိုလည်းဝမ်းသာပါတယ်ကိုယ်လည်းပဲဒီသူဘရောဆိုတာဒီနှုတ်ကပွားစီပွားစီနဲ့ရှောက်ပြီးတော့သူများလောက်တာကိုလိုက်ပြီးတော့ပြောကိုယ်လည်းပဲလောက်ပါဆိုရင်မလုံနိုင်ဘူးအဲ့တော့ကျေးဇူးတင်ရတယ်စာပေထဲမှာဩဒစိမ့်တွေပဲဆွေမျိုးမဟုတ်တက္ကရာမတွေကငါတို့ဆွေမတော်မျိုးမတော်နဲ့ဒီလောက်ထူတာကိုပဲကျေးဇူးတင်ရမှာဆိုပြီးတော့ဒီစိတ်တက်လေးနဲ့နေလို့ရှိရင်အာကုတ္တဒေါသသာဖြစ်အောင်မလားလဲဒီလိုတို့ဒီမှာလုံနေတဲ့ပုံကိုစေနာမနေကြပါဘူးစွမ်းကြောင်းလုပ်တဲ့တန်ဃာတွေရောစွမ်းကြောင်းဘုံကြီးရောအားလုံးကိုစာချနေတဲ့တန်ဃာတွေရောအားလုံးစေနာနဲ့ဝိုင်းပြီးတော့လုပ်တယ်။တခါတည်းကမပြေလည်ဘူးစေနာမပါလို့တကယ်မချောက်ဘူးဆိုရင်တပီးတော့လာလျှောက်ပါဗျာ။တပီးတော့တက်နိုင်ပါဗျာ။ဆွေးနွေးပြီးတော့ပြုပြင်ပေးမယ်ပေါ့။ဒီလိုမှမဟုတ်ဘဲနဲ့တခါတည်းလေးပြဿနာလေးဖြစ်တာဒါလေးကိုပွားစီပွားစီပို့ပြောတည်ပြောဒီလိုမျိုးပြောလိုက်ရင်လောရတဲ့ပုံကိုလည်းစေနာပြတ်သွားတယ်။ကိုယ်လည်းပဲလုပ်ပါဆိုရင်မလုပ်နိုင်ဘူး။အဲ့ဒါကသူပရမဟုတ်တာ။ဒါကြောင့်မဘာပဲရရဩကျေးဇူးတင်ရတာလေဆွေမတော်မျိုးတပီတော်တောင်ကြောင်းဖုံးကြီးဖြစ်နေတာပဲသို့တော့ဘာဖုံးပေးခြင်းနဲ့ဘာလုပ်ပေးပါဆိုတဲ့စကားတပီတော်မပြောမပြောတော်တော်ထိမ့်ပါလေရှင်ပြားတို့လည်းတတိထားမိတဲ့ပုဂ္ဂိုလ်တွေသိပါကြောင်းဖုံးကြီးဖြစ်ရင်ကိုစားခြင်းနဲ့လောက်ခိုင်းရင်ဖြစ်ပါတယ်သို့တော့ဒီဆွမ်းကြောင်းကတန်ဃာတွေကိုတိတ်အားနာပါတယ်ဒီလုပ်နေရတာသူတို့တန်ဃာတွေအတွက်ဘာမှလည်းပဲကိုအတွက်ဒီပါရမီကုသိုလ်တော်ဖြစ်တာပေါ့အချိန်ဒီကုန်ကံပင်မကုန်ကံလောက်တဲ့ဆွမ်းကြောင်းတန်ဃာတွေကိုတပီတော်တိတ်ကျေးဇူးတင်တယ်ဆွမ်းကြောင်းဟာတကယ်အဓိကနေရာလည်းပဲကြာတယ်ပြဿနာဖြစ်ရင်လည်းပဲဆွမ်းကြောင်းဟာစဖြစ်တတ်တယ်ဒါကြောင့်တပြည့်တို့ကြောင်းမှာတော့ဒါမျိုးကတော်တော်ကင်းပါတယ်ကင်းနာတယ်ရတယ်ပြီးတော့ထပ်ပြီးတော့ကင်းအောင်အရင်တုန်းကပြောခဲ့တဲ့ဟာတွေလည်းပဲရှိခဲ့တယ်ဒါမျိုးတွေရှိခဲ့ရင်လည်းပဲတန်ဝေကတရားလောင်တာတရားသင်္ကန်းစံတရားနဲ့တပြည့်တို့ဒီယူပြီးတော့သူပရပုဂ္ဂိုလ်ဖြစ်အောင်ကြိုးစားသူဝဆပုဂ္ဂိုလ်ဖြစ်အောင်ကြိုးစားဒါဆိုလို့ရှိရင်တပြည့်တို့ဒီကရဏီယမထကုသလီနာယန္တတန္တံပရံပိသမစ္စဒီပိုက်နဲ့ဒီနိဗ္ဗာန်ကိုတကယ်မျက်မှောက်ပြုကျင်ပါတယ်ဆိုတဲ့ပုဂ္ဂိုလ်ကကရဏီယပြုတဲ့ပြုလိုက်တဲ့တိက္ခာ၃ပါးကိုကျင့်ကိုကျင့်ရမယ်ဆိုပြီးတော့အကျယ်ပြတဲ့ဒီ၁၄ချက်ကိုပြအဲ့တော့ဒီနေ့ညဒီရောအဘဒပါဆိုတဲ့ပုဂ္ဂိုလ်ရဲ့အထိုင်လျောက်ပြောပြီးသူဝဆဆိုတာလည်းပဲပြောပြီးသူပရဆိုတာလည်းပဲပြောပြီးအဲ့တော့ပြောပြီးတော့မလိုက်နိုင်တော့ဘယ်နဲ့နေမလဲမလိုက်နိုင်နိုင်ဘူးဆိုရင်တပီတော်ကလည်းပဲနိုင်ကတည်းကတန်ပြီးမေတ္တာတရားနဲ့ကြောင်းတိုက်ကြည်ပွားမှုရှိရှိပြီးတော့တက်နိုင်နေရဒါတွေကကောင်းဆောင်ဆိုလို့တပည့်တော်မှတောင်းအောင်ရှိတယ်ပေါ့အလစ်စီပုံကိုယ်တွေကိုပယ်ရှားဖို့လစ်စီပုံကိုယ်တွေချမ်းချမ်းသာသာနေဖို့ဆိုတာကောင်းဆောင်ရဲ့တောင်းအောင်ရှိတယ်တပည့်တော်တက်နိုင်တဲ့မေတ္တာနဲ့ပဲဆောင်လျှောက်ပေးတယ်ရှင်ဘုရားတို့ဘက်ကလည်းတက်နိုင်နေရသူဝဆဆရာသမားမကြိုက်ဘူးဆိုလို့ရှိရင်လုံးဝမလုပ်တဲ့အလုပ်ဒါမျိုးလေးတွေပါလုပ်ပါ
ခုဒီထဲမှာဆိုရင်ဒီနေ့ဖြစ်တဲ့ထဲမှာဆိုရင်ဒီတာမဏိကျော်နှစ်ပါးပါနေတယ်။တာမဏိကျော်ပွဲရပြီးတော့ဒီစိတ်သက်တွေရှိနေတယ်ဒီမှာမနေတာကောင်းပါတယ်ဒါတပီးတော့ဘုလိုပေါ့မနေစေခြင်းလို့ပြောတာခဏတိုင်းတတိပေးနေရပြီကောင်းကောင်းမကောင်းဘူး။အဲ့တော့ရှင်ပြားတို့ဘက်ကတပီးတော်ပေါ်မှာပြန်ပြီးတော့ဒီသူဝဆဆိုဆုံးမှလွယ်ကူတာအာဆရာသမားမကြိုက်ဘူးမှန်လဲမှန်တယ်ဆိုရင်လိုက်နာပေးပါအဲ့တော့ဆရာသမားလည်းပဲမကြိုက်ဘူးနံပါတ်၁ချက်နံပါတ်၂ချက်ကအဲ့ဒီမကြိုက်တဲ့ချက်ဟာတရားလည်းပဲမျှတတယ်ဆိုလို့ရှိရင်လိုက်နိုင်ပေးပါနံပါတ်၁ချက်ကဘာလဲဆိုရင်နံပါတ်၂ကအဲ့ဒါဆိုရင်လိုက်နာပေးဒါဆိုသူဝဆဆိုမယ်တပည့်တော်မကြိုက်ပေမဲ့တပည့်တော်ကတရားမျှတမှုမရှိဘူးဆိုရင်ရှင်ပြားတို့လာပြီးတော့အကျိုးကြောင်းဆွေးနွေးလဲပေါ့တပည့်တော်လည်းပဲမှားတယ်ဆိုရင်ပြီးတော့ရှောင်ပေးပါအဲ့မှန်ရတန်းတဲ့ဘာမှမလုပ်ရသေးဘူးမှားတယ်ထင်လို့ဒါမျိုးတော့မလုံးနဲ့ပေါ့တက်နိုင်နေတဲ့လုပ်ကြည့်ပေါ့ကိုကဘာမှအကျိုးပြုမှုမလုပ်ရသေးဘူးရှောက်ပြီးတော့ဟိုလုပ်ဒီလုပ်ဒါမျိုးဆိုရင်လည်းပဲခုနဒုဗ္ဗစာတွေပါသွားတတ်တက်နိုင်နေတဲ့အကြောင်းတရားအကျိုးကိုကြည့်ပြီးတော့ဆွေးနွေးတိုင်တိုင်ပေါ့တပည့်တော်နဲ့မတိုင်မနေဆိုရင်နိုင်ကားတွေတိုင်တိုင်ပြီးတော့လုပ်ပါဒါကြောင့်မို့အာလုံးဒီသူဝဆသူပရအပကဘဆိုတဲ့ဒီနိဗ္ဗာန်ရောက်ကြောင်းအခြေခံကျင့်ကောင်းနေတဲ့တက်နိုင်နေရပြည့်စုံအောင်ကြိုးစားနိုင်ကြပါစေပြည့်စုံအောင်ကြိုးစားအားထုတ်ပြီးတော့သာသနာအာဇာနည်ကောင်းများဖြစ်အောင်ကြိုးစားနိုင်ကြပါစေကုန်သတည်း